ဒါကြီးရေလေပူအောင်ဆစ်စင်ရေးပေါ့နော်ဒီလိုမျိုးတွေလောက်တာရှိတယ်အဲ့ဒီဆင်မီရှင်ဆစ်စင်ရေးကိုလည်းဥဆောင်ပါကစိုးဝင်းအောင်ဥဆောင်မယ်လို့ပြောတယ်မင်္ဂလာပါဆရာကြီးမင်္ဂလာပါညီလေးဟုတ်ဒီနေ့လဲဒါထုံးစံတိုင်းပေါ့နော်အထုံးစံတိုင်းဆိုပေမဲ့ဒါပဲ set up ဘက်ကဒါဝါဒဖြန့်နေတဲ့အကြောင်းအရာလေးတစ်ခုပေါ့နော်ဒါကဘာလဲဆိုတော့တရုတ်နိုင်ငံသားရေးဝန်ကြီးဝန်ကြီးကမြန်မာနိုင်ငံမှာဒါလက်ရှိစစ်ကောင်စောင်မင်းအောင်လာလာတွေ့ရနေလောက်မှာပဲစစ်ကောင်စီ Telegram Channel တွေကနေဗာတင်ထားလဲဆိုတော့ဒါရှမ်းမြောက်ကိုပြန်ပြီးတော့ထိုးစစ်ဆင်မယ်အဲ့ထိုးစစ်ကဘာလဲဆိုတော့အဲဒါစင်မီဂျင်စစ်စင်ရေးပေါ့နော်အရင်တော့ကတို့လုပ်ခုရဗျာစင်မီဂျင်စစ်စင်ရေးဆိုတော့ကျွန်တော်ကြားခဲ့ရတယ်ဒါကြီးရေလီပူအောင်စစ်စင်ရေးပေါ့နော်ဒီလိုမျိုးတွေလောက်တာရှိတယ်အဲ့တော့ဒီလိုအဲ့ဒီစင်မီဂျင်စစ်စင်ရေးကိုလည်းဥဆောင်ပါကစိုးဝင်းအောင်ဥဆောင်မယ်လို့ပြောတယ်ဒါစစ်တပ်ကတင်ထားတာပေါ့နော်အဲ့တော့ဒီစစ်စင်ရေးဆိုတာတဲ့ကျွန်တော်ကမြင်တာလောက်ဆိုလို့ရင်ဒါကျွန်တော်လိုက်မေးကြည့်ရပေါ့နော်စင်မီဂျင်စစ်စင်ရေးနဲ့ပတ်သက်ပြီးတော့အဲတို့တကယ်ပဲလုံနိုင်တော့မှာလားဆိုတော့အဲဘာပြောကြလဲဆိုတော့ပါရမုတ်စစ်စင်ရေးပဲဖြစ်မှာပါပေါ့နော်အဲ့လိုမျိုးပြောကြတယ်အဲ့တော့ဆရာကြီးရောဘယ်လိုမြင်လဲဘယ်လိုသုံးသပ်လဲအဓိကကညီလေးရတဲ့ဒီစစ်စင်ရေးတခုလောက်တော့မယ်ဆိုရင်ဒါခုနကလူလက်နဲ့ရိတ်ခါပေါ့အဓိကတော့အုပ်ချုပ်ထောက်ပံ့မှုကအဓိကပဲပေါ့နော်စစ်တပ်ကအုပ်ချုပ်ထောက်ပံ့မှုကိုမှသူကကြီးရည်လေးရှိသမျှအင်အားပေါ့နော်လေတပ်ဆိုလည်းလေရှိသမျှလေထုတ်သုံးတယ်နောက်ပြီးတော့ခုနဟိုရေတပ်ဆိုလည်းရေတပ်ပေါ့နော်တမောတွေထုတ်သုံးတာတွေခုနရှင်းတယ်ဆိုလည်းရှင်းတယ်ပေါ့အုပ်ချုပ်ထောက်ပံ့မှုကြည့်လေအကုန်လုံးထုတ်တုံးနေတာတော့မှဒါကိုလိုတော်လိုင်းရဲဘော်တွေကကြားဖြတ်တိုက်ခိုက်နေတာပဲပေါ့သူ့ဘောက်ခုနလိုအောင်စရာစစ်ကြောင်းပဲနာမည်တက်တက်စင်ဖြူရှင်စစ်ကြောင်းပဲနာမည်တက်တက်ဘလို့ပဲနာမည်တက်တက်ပေါ့နော်အုတ်ချုပ်ထောက်တော့ပန်းမှုကိုကိုလိုတော်လိုင်းရဲဘော်တွေကကြားဖြတ်တိုက်ခိုက်နိုင်ပြီဆိုရင်စစ်တပ်ကဒါရုံကျိုးပြတ်ပေါ့နော်ရုံတေးရုံတေးရုပ်ဟိုကျိုးပြတ်တယ်လို့ပဲဟိုဖြစ်မှာပေါ့ဘာစစ်ကြောင်းပဲလာလာဘလို့ပဲတိုက်တိုက်ပေါ့နော်ဒါနိုင်နိုင်ကြီးမရှိနိုင်လို့ပေါ်တော့မြင်လာပါလေ။အဟုတ်ဆရာကြီးနောက်ပြီးတော့ဆရာကြီးသူတို့ကပြောထားတဲ့အချိန်မှာတခုရှိသေးရပါတော့။အဲသူတို့အရင်တုန်းကဒါအောင်စရာစစ်စင်ရေးပေါ့နော်။အောင်စရာစစ်စင်ရေးကဒါလေးလာနဲ့သူတို့နောက်ဆုတ်ပေးခဲ့ရတယ်လို့ပြောတယ်။အဲပြောပြီးတော့သူတို့ကဗာလဲဆိုတာဒါလက်ရှိဒါချမ်းမြောက်ပေါ့နော်။အဲအဲ့နဲ့ပတ်သက်ပြီးတော့ကျွန်တော်သတိပြုစီလိုတာလေးတခုပေါ့နော်။အခုကျွန်တော်ဒါမြေပြင်ကတရင်ရတာဆိုရင်ဒါကရင်ဘက်ကအောင်စရာစစ်ကြောင်နည်းနည်းပြန်ပြီးအင်အားလေးနည်းနည်းပြန်ဖြည့်လာတဲ့သဘောမှာကျွန်တော်တို့ကြားသိရတယ်။အဲ့တော့စကားဆက်ဘက်ကဒါစိုက်ဝါဖြန့်တာလားပေါ့နော်အဲစင်ပီဂျင်စစ်စင်ရေးလို့ပြောပြီးတော့ကရင်ဘက်ကိုအင်အားဖြည့်တာလားအဲဒါမှမဟုတ်လို့ရှိရင်လည်းစင်ပီဂျင်စစ်စင်ရေးပြောပြီးတော့ရခိုင်ဘက်ကိုအင်အားဖြည့်တာဘာလို့ဆိုတော့အခုဆိုရင်ဒါရခိုင်မှာဆိုရင်ဂွားရိုအဲဘာလို့ထီကိုဒါလက်ရှိစစ်စင်ရေးအရှင်နေရရောက်လာပြီပေါ့နော်အဲနောက်တစ်ခုကကြတော့ဆရာကြီးဟိုအရင်တုန်းကနဲ့အခုနဲ့ကွာခြားချက်ကလေးလည်းတခုလည်းရှိအဲဘာလဲဆိုတော့စစ်တပ်ကအားထားရတဲ့လင်းရဟရင်အရှင်နေပေါ့နော်အဲ့ဒီမှာဆိုရင်ဒါကျွန်တော်တို့မြင်သာစီတဲ့အချက်ဆိုလို့ရှိရင်အဲစစ်တပ်ကလင်းမလုံလောက်တော့ဘူးအဲအဲ့ဒီတော့အရင်တော့ကအချိန်နေတဲ့အခုနဲ့ဒါတဖြည်းဖြည်းဒီဘလိုမျိုးပြောင်းလဲလာလဲလို့ထင်တော့ဆရာကြီးလင်းရဟရင်လေးနည်းနည်းကွာခြားချက်ကလေးနဲ့ပြောပြောအရင်တော့နဲ့အခုနဲ့ဟိုကွာခြားတာမျိုးပါတော့ညီလေးကခုတည်းကရဟရင်ပေါ့အမိုင်ဆမ်ပြီးတော့လေမျိုးကခုနကဟိုကိုတို့ဒီရှမ်းမြောက်တို့ဟုတ်တယ်မလား KIA တို့အရှင်းတို့ရခိုင်တို့မှာသူတို့စိတ်ကြိုက်အမိုင်ဆမ်ပြီးနဲ့ခုနကဟိုပေါ့အချုပ်ထောက်ပံ့မှုအတွက်စစ်တီတို့ဟိုပါပေါ့လက်နက်ခဲရန်တို့အပုပ်မဲ့ရှေနေကအရင်တော့မဟုတ်တော့ဘူးပေါ့နော်အရင်လိုသူတို့လေတဲ့အတွက်ဒီဟက်ရဟန့်ရင်တဲ့ဟိုစိတ်မဖြစ်တော့စိတ်မဖြစ်တဲ့အခါကျတော့အခုနောက်ပိုင်းမှာကျတော့ကိုတို့တနိုင်ငံလုံးအတိုင်းအတာနဲ့ကြည့်မယ်ဆိုရင်စကိုင်းတိုင်းမန္တလေးတိုင်းမကွေးတိုင်းအတွင်းထဲမှာပဲဒီရစ်ဟိုပါပေါ့ရဟန့်ရင်ပေါ့ MI70 တို့ MI35 တို့ရဲ့လှုပ်ရှားမှုကိုတော့တွေ့ရတာပေါ့နောက်တစ်ခုကစကိုင်းတို့ပါလို့ဆိုရင်လည်းခုနကကိုယ်တော်တန်တော်ရဲ့လေစိတ်တို့ဘာတော့ကဟိုစစ်တပ်ဖွဲ့မရတော့ဘူးခုနကြံတဲ့လေရင်ခွင်းနေကြောက်ဖြူတို့စစ်တွေတို့ဘလို့ပဲဟိုဟာဖြစ်ဖြစ်ဟိုစိတ်မဖြစ်တာပေါ့အရင်တော့ဆိုကိုတို့ဒီစစ်တွေမှာရခိုင်မှာဆိုရင်ရခိုင်ပေါ့နော်ရခိုင်ပြည်နယ်ကိုတိုက်မယ်ဆိုရင်ဒီလေလက်ကနေပြီးတော့စစ်တွေမှာကိုတို့ AT-72 တို့ 18 တို့နဲ့တနက်ခဲရဲနဲ့စစ်တီပုံတာပေါ့အခုနောက်ပိုင်းမှာဒီစစ်တွေကွင်းတော့တိတ်ပြီးတော့စိတ်မဖြစ်တဲ့ပုံစံမျိုးပေါ့ရင်တော့ဆိုကိုတို့ဒီစစ်တွေတို့ဟိုဟာတော့မှာဒီ wine grade တို့အဲခုနဒီ MI35 တို့ရှေ့ကုန်းယူပြီးတော့တက်ပြီးတော့ခုနတိုက်ခိုက်တယ်ခုရခိုင်ပြည်နယ်ကွာနာတော့ရောက်နေပြီဆိုရင်မကြခင်ဒါကွာဆိုတာကိုတို့ရေနတာလမ်းဆောင်ပေါ့ AR တိုင်းရေနတာလမ်းဆောင်အောင်တက်တဲ့လမ်းဘက်ပေါ့ဒါ AR တိုင်းကနေပြီးမှခုနတို့စက္ကဆာရဲ့စစ်တီတွေတက်လာလို့မရအောင်အထီကိုရုပ်ပြဆင်ပြတဲ့ဒါစစ်တပ်ဘက်ကဟိုဖြစ်ပြတယ်ပေါ့နော်ဟိုအုပ်ချုပ်ခုနအုပ်ချုပ်ထပ်ပါမှုအကုန်လုံးအရင်တော့မပေးနိုင်တော့မပေးနိုင်တော့ကိုတို့ဒေါ်လာရေးရဲဘော်တွေကနေပြီးတော့ထိတ်ကနေပြီးတော့စောင့်ပြီးတော့
จับเพื่อได้ใครเนี่ยวะเนาะอะไรจังสิทธิ์กับบลูเว้ผิดๆบ่จ่ายส่งมาเนาะได้จ่ายเลยบ่โอเคใช่นอกแท้ตะคู่บ่เนาะนอกแท้ตะคู่อ่ะด่าอาดัดเสียโหลပြောอ่ะมะล่ะไม่ดีเสียเยอะอะบาแล้วซอละชี้ด่าคิดติมาตินหาได้ตะเด็นนี้ตะคู่ไอ้นี่มาไหนไงเราด่าตอนไหนตะพั่วอีสันนี่ตะเด็นจู่ปี้ยาล่ะชื่ออะบาแล้วซอซากะซะตองเนี่ยด่าบงดีบ่เนาะเราคุณน่ะแหละด่าบงดีดิด่าทิ้งๆแกได้สรเอาไอ้ชินนี่ตีအဲ့ဒီမှာဘယ်လိုလဲဆိုတော့လက်ရှိဒီမြို့သိမ်းတိုက်ပွဲကြီးစစ်စင်တော်များများကိုစကားစကားအနည်းဆုံးပေါင်250ပေါင်500အဲ့လိုတုံးကြတယ်ပေါင်500ဆိုတာကဒါတည်ယူရတာနည်းနည်းလေးအခက်ခဲလေးရှိတယ်အခုကျွန်တော်နေခဲ့တာက KW လို့ပါလို့ဆိုလို့ရှိရင်အနည်းဆုံးပေါင်500ဒါမှမဟုတ်ပေါင်250ဒါတွေအဓိကတုံးတယ်ဒါရက်ပို့ထိရောက်တာဟုတ်ဆရာကြီးဟုတ်တယ်အဲ့တော့အခုနောက်ဘာတွေ့ရလဲဆိုဆရာကြီးဟို 25kg ပေါ့နော် 25kg ဘုံလောက်အထိပဲကျွန်တော်တွေ့ရတယ်ဘောင်းဆိုတော့ဒီတနင်္လာရီဘက်မှာကျဲသွားဆိုရင် KW နဲ့ကျဲသွားတယ်လို့သိရတယ်အဘမှာဆိုလို့ရှိရင်နောက်တစ်ခါကျတော့ဘာတွေ့ရလဲဆိုတော့အဲ့တုံးသွားတဲ့ဘုံကကျတော့အေးပေါ့ပါတီဟိုပါပေါ့ဒီဟိုပေါ့ 12kg ပေါ့ 12kg ဆိုတော့25ပေါင်25ပေါင်လောက်ဘုံလေးကိုပြောမလို့သူကတစ်ဖက်ကိုနှလုံးကြီးရှိလို့ရလေးလုံးပေါ့အဲ့ဒါလေးနဲ့တုံးသွားတွေ့ရတယ်ဟိုထိရောက်မှုကအထိုက်လျောက်တော့ပေါင်900တော့ပေါင်250လို့တော့မိမာတော့မဟုတ်ဘူးဒါဆိုချောင်းချားလို့လည်းလွယ်တာပေါ့နော်အဲ့ဒီအချိန်လေးကိုသွားတွေ့ရတယ်ဘာဒါဘာကိုသွားပြတာရောက်လဲဆိုတော့စကားစအနေနဲ့ဒါဘုံကြီးလုံလောက်မှုလဲမရှိတော့ဘူးလို့ကျွန်တော်ကတော့သုံးသက်လို့ရတယ်ပေါ့နော်ဆရာဘာလို့လဲဆိုတော့ကိုကိုတိုင်လက်ဒီဘုံကြီးအရှင်တွေတို့ဒါထိမ့်သိမ့်လာရတာမို့လို့စကားသာရှိရင်ရှိသလိုသုံးတာအဲ့လိုဟိုသူကဟိုအဲ့ဒါဘာကြောင့်ခက်လဲကိုပြန်မြင်အောင်ထားပါတော့နော်ဒါကြောင့်ဟိုမြိတ်ပေါ့ဒါဒီတနင်္လာရီတိုင်းကိုတိုက်ပြီးတော့ဟိုတက်ပြီးတော့လေချောင်းတိုက်ခိုက်မှုလုပ်နေတာမြိတ်လေတဲ့စကန်ဌာနချုပ်ကလုပ်တာပေါ့ဒီမြိတ်လေတဲ့စကန်ဌာနချုပ်ကိုကိုတို့ဒီအေးဆက်လက်နဲ့ခေရန်ကုန်းလမ်းနေပြီးတော့ပို့မယ်ဆိုရင်ကိုတို့ဒီတနင်္လာရီတိုင်းခုနလိုမော်လမြိုင်တို့ပါအဲ့လိုလမ်းတွေကနေပြီးတော့သွားပေါ့အောက်လမ်းကနေပြီးတော့သွားလို့ရှင်လေဒီတနင်္လာရီမြန်မာနိုင်ငံရဲ့မြေပုံကိုကြည့်လိုက်မယ်ဆိုရင်တနင်္လာရီဟိုဟိုပါပေါ့မြေပုံရဲ့ရိုးလေးကတက်သေးလေးပဲကျဉ်းကျဉ်းလေးနဲ့ခုနလိုကိုတို့တော်လိုင်းရဲပေါ်တွေကတော်တော်များများဒီတနင်္လာရီတိုင်းမှာလဲဆုံးမိုးထားတယ်အဲကုန်းလမ်းအတွက်ကကြတော့တို့အခက်ခဲဖြစ်တယ်ရေလမ်းကြတော့လဲတို့ကကြံ့ကြာမှုကဟိုပါပေါ့တစ်ခါကျဟိုတစ်ပတ်လောက်လဲကြံ့ကြာနှစ်ပတ်လောက်လဲကြံ့ကြာပေါ့အဲ့မှာမှခုနလိုရန်ကုန်ကနေမှပို့မယ်ဆိုရင်လည်းခုနလိုအဲဟိုပါပေါ့ Y8 နေပေါ့ Y8 နေမှရန်ကုန်မြိတ်ကိုပို့အောင်ပါပေါ့ဒါလက်နဲ့ခရမ်းဒါမြိတ်ကိုဆင်းတာ Y8 မြိတ်ကိုဆင်းတာဆိုခုနောက်ပိုင်းခက်ရှားရှားမရှိတလောက်ပဲဘာကြောင့်မရှိတလောက်ပဲဆိုတော့ဒီတနင်္လာရီတိုင်းကိုဦးစားမပေးနိုင်ဦးစားမပေးနိုင်တဲ့အခါကျတော့ခုနညီလေးပြောတဲ့ဒီဟိုပါလေလက်နဲ့ခရမ်းမလုံလောက်လို့ပေါ့ဒီလေရင်မှာဒါ 25kg တို့ပါတော့ဒါမျိုးတော့ပဲသူတို့ရလို့လားဒါနဲ့ဟိုတက်ပြတယ်လို့ကြားရပါတော့အဲ့အချိန်မှာတော့ကိုကြားတာတော့ဒီရိတ်လေတဲ့စကန်ဌာနချုပ်ကခုနမီတူးတို့ဘာတော့ ਨੇ တက်ပြတယ်မီတူးတင်မဟုတ်တော့ PT6 တို့ဘာတော့အဲ့လိုအိုင်လန်နာတို့ပေါ့နော်အိုင်လန်နာတို့ဘာတော့တော့မှအိုင်လန်နာရဲ့စပီကကျော်ညီလေးရတယ်ဟို PT6 တို့ဘာတော့စပီလောက်တောင်မရှိဘူးဒါအိုင်လန်နာတို့ဘာတော့ဟိုတကယ်လင်းပြည့်ရှိတယ်ဆိုရင်ဟိုတတလေးပြည့်ချရအောင်ပဲအဲ့ဒါကိုအိုင်လန်နာအုပ်ကဒီပိုက်လော့တွေကထွက်ပြေးတာမျိုးပေါ့ထပ်ပြေးတာမျိုးမဖြစ်နိုင်တဲ့ဟာကိုဒီအိုင်လန်နာလေရင်ဘောကနေပြီးတော့ဘုံကျဲခိုင်းတာမျိုးတွေဒါမျိုးတွေဖြစ်တာပေါ့ဒါကတော့ခုနလိုဟိုပါပေါ့လေရင်လက်နက်ခဲရန်ခုနလုံလောက်မှုမရှိဘူးဆိုတာကျင်းနေတယ်ပေါ့ဒါမြေလီတဲ့စကန်မှာအခုအာနာသိမ့်မှုဖြစ်စင်နောက်ပိုင်းမှာမြေလီတဲ့စကန်မှာဟိုတက်ဆွဲထားတာ KA2 စီးတက်ဆွဲထားတယ်လို့ Jet Fighter မှာဆို KA2 စီးတက်ဆွဲထားပေါ့ခုနလိုနောက်ပြီးတော့ Mi 2ရှိမယ် PT6 ရှိမယ်အိုင်လန်နာရှိမယ်ပေါ့အဲ့ပါအချိန်ကြီးဒါမြိတ်တို့ဘာတို့ကလည်းတက်သိမ်းမယ်ဆိုတော့တိန်းလို့တော့ရနိုင်တယ်နေလားဟုတ်ကဲ့ဆရာကြီးကျွန်တော်တို့ဒီလက်ရှိပေါ့နော်ဒါလေရင်နဲ့လေရင်သုံးဘုံတွေအကြောင်းပြောရတယ်ဆိုတဲ့အကြောင်းရင်းကသူတို့ပြောတဲ့စင်ပြူချင်းစစ်ကြောင်းကြီးပေါ့နော်စင်ပြူချင်းစစ်ကြောင်းကြီးကဖြစ်နိုင်မဖြစ်နိုင်ဆိုတာကိုဒါကျွန်တော်တက်တည်ပြတာဒါလက်ရှိအနေအထားတွေနဲ့ပေါ့နော်နောက်တစ်ခုကကျတော့ဆရာကြီးဒါကလည်းဒါတည်တင်းတစ်ခုပေါ့နော်အဲဒီပုံမှာတော့ဆရာကြီးနည်းနည်းအကြံပြုပေးပေါ့ဖြစ်နိုင်မဖြစ်နိုင်ပေါ့အဲ့ဒါဘာလဲဆိုတော့လက်ရှိဒါပခုတ်ကူဘက်မှာလဲဒါစကားစားဘက်ကနေပြီးတော့လီရင်နေပေါ့နော်ရွှေပြောင်းမှုလုံနေရဆိုပြီးတော့လည်းသိရတယ်ဘာလို့ဆိုတော့သူ့ရှေ့မှာဆိုလို့ရှိရင်ဒါမပခမြကြီးနာကလီရင်ရဟယင်တွေကိုကျွန်တော်ဒီဟိုတဒါဦးတို့နောက်လို့မိတိလာတို့ရွှေ့လိုက်တယ်ဆိုပြီးကျွန်တော်တက်တွင်းသတင်းရနေဒါတော့အတိအကျပေါ့နော်မြကြီးနာလေတက်ထမ်းမှာအလုံးစုံရှိလားဒစီနစီဒါအရေးပေါ်အရှင်တွေတွေ့ထားတာဒါပဲရှိတော့မရှိတော့ဘူးအဲ့တော့အခုလက်ရှိကဒါရှမ်းမြောက်ပြင်ရှမ်းတောင်တော်လိုင်းတက်ဖွဲ့တွေကဒါစုံမှုဖို့တွေးစုံမှုဖို့ရှိတယ်လို့ကြားသိရတယ်အဲ့တော့ရှမ်းတောင်မှာဆိုရင်ဒါနန့်ဆန်လေတက်ရှိရပေါ့နော်အဲ့ဒီလီရင်တွေကိုဒါတလက်ရှိပခုတ်ကူကိုဒါရွှေ့ပြောင်းမှုအဲရွှေ့ပြောင်းမှုဆိုပြီးကျွန်တော်တို့ကြားရတယ်အဲ့ဒီပုံမှာဆရာဘယ်လိုမြင်လဲဆရာဒီပခုတ်ကူကိုဒီဒီနမ်ဆန်ကိုရွှေ့မယ်နမ်ဆန်ကနေပြီးတော့ FTC ပဲရှိတာဟုတ်နမ်ဆန်လေဟိုပါပေါ့လေတက်ကနေပြီးတော့
FTC ရှိမယ်နောက်ပြီးတော့ A5 ရှိမယ်ပေါ့ဒါဒါမျိုးတွေပခုတ်ကူမှာထားမယ်ဆိုတော့ဒါဖြစ်နိုင်ချေနည်းတယ်ပေါ့ဘာကြောင့်နည်းတယ်လို့ပြောရမှာလဲဆိုတော့ကိုတို့ကဒီပခုတ်ကူလေးကိုလေးစီထောက်ပံ့မှုပေးနိုင်မှာမကွေးပေါ့မကွေးမကွေးရနိုင်ပြီလားမယ်ဆိုရင်ကိုတို့ကဒီ AIWD မြေတရာကူပြီးမှာပခုတ်ကူရောက်မှာပေါ့အဲဒီမှာမှာဒီပခုတ်ကူနဲ့ကက်ရက်ကအများကြီးရှိတယ်ဒီမြိုင်တို့ဒီခုနတော့ဟိုဟာပေါ့ဂန်ကောတို့လမ်းပိုင်းပေါ့မြိုင်နဲ့ပခုတ်ကူဆိုတာဟိုပြောလောက်အောင်အော်ပါပေါ့ကားနဲ့ပေါင်းရင်တကယ်တမ်းညီလေးကလည်းဟိုလောက်ပဲအဲ45မိနစ်လောက်ပဲကြာတာပေါ့အဲ့လိုအချိန်တွေမျိုးမှာကိုတို့တော်လိုက်ရေပေါ်တွေကဒီမြိုင်းမှာလည်းစုံမမှုအများကြီးရှိတယ်နောက်တစ်ခုကတောင်တာမြင်းကြံမှာရှိတဲ့အတွက်ကြောင့်ဒီပခုတ်ကူကလည်းဒီကွင်းရတဲ့ခဏခဏကိုတို့တော်လိုက်ရေပေါ်တွေကပြစ်နေတာအာဒါဘယ်လိုမှထားလို့ဖြစ်နိုင်ခြင်းမရှိဘူးပေါ့နော်တကယ်လို့ထားမယ်ဆိုရင်တော့ခဏအချိန်တွေမှာပဲဒီပခုတ်ကူကွင်းအောင်ဝင်စီလို့ရပါဘောနော်အေးပါပါမဟုတ်အဓိကကျွန်တော်ကြားတဲ့အကြောင်းအရာဒီလိုမျိုးပေါ့နော်ဟိုစကားစတက်တွေကဆင်မြူချင်းစစ်ချောင်းဆိုပြီးတော့အမြင်နဲ့ဒါရှမ်းမြောက်ကိုတက်မယ်တာပြောနော်ဟိုကထပ်ပြီးရှမ်းမြောက်ကနေဆက်ပြီးတော့ဒါရှမ်းနောက်မှာကိုဘယ်လိုပြောမလဲအဲစကားစတက်တွေကိုဒါခြေမုံမှုအဲကြားနေရတယ်ပေါ့နော်အဲ့နဲ့ပတ်သက်ပြီးစစ်ကောင်စီကဒါသူ့အနေနဲ့ကဘယ်လိုလဲဆိုတော့သူကလမ်းကြောင်းတွေပိတ်တယ်ကုန်းလမ်းကသွားလာတာအဆင်မပြေဘူးဟိုမှာလင်းရင်ဆိုလို့ရှိရင်လည်းဒါရှမ်းနောက်မှာကိုလာလင်းစီပါညာပေါ့နော်အဆင်မပြေတဲ့အနေအထားလေးရှိတယ်အဲ့ဒါကြောင့်မို့လို့ဒါရွှေပြောင်းမဲ့ရွှေပြောင်းမဲ့ဆိုတဲ့တည်င်းလေးလည်းကြားရတယ်ဗောနော်အဲ့ပုံမှာဒါဆရာကြီးကဒါဖြစ်နိုင်မဖြစ်နိုင်ပြောပြသွားပါဗောနော်အဲ့ဒါဘာကိုတိတာစီလဲဆိုဆရာကြီးအဲစကားစိုက်မြေပြင်စိုးမိုးမှုအရှိထားအရှိနေကိုသွားတွေ့ရတယ်ဟုတ်တယ်နော်နောက်တစ်ခါကျဗာလဲဆိုတော့ဒီကောင်တွေကသူတို့ကပြောတဲ့ဒါဝါဒဖြန့်မှုဆိုတာကအဲဆင်ဖြူချင်းစစ်ကြောင်းကြီးတို့အဲဒီလိုမျိုးစစ်ကြောင်းကြီးနဲ့ဒါရှမ်းမြောက်ကိုတက်မယ်ဆိုတာကခွေးဝန်းတောင်လေလေပြတဲ့သဘောမျိုးပဲဆရာကြီးဟုတ်တယ်မလားအဲဘာဖြစ်လို့လဲဆိုတော့အခုဒီခစ်တက်ကနေပြီးတော့ဒါဗီဒီယိုဖိုင်နဲ့တော့ထုတ်ပြန်လိုက်တယ်။အဲဆိုတော့ဘာထုတ်ပြန်လိုက်လဲဆိုတော့ဆရာရဲ့အဲဒီ time moon home ပေါ့နော်ရမခ time moon home ဆိုတင်ပေါ့နော်။အဲဆိုတင်ကိုဒါတနေ့ချလက်နေ့ချရတော့ဖန်စီရမိတဲ့ဒါရုပ်သံဖိုင်တင်လိုက်တယ်။အဲတင်လိုက်တဲ့အချိန်ဒီမှာဒါဇော်မဲလုံးတို့ဘာလို့ကဘာပြောကြလဲဆိုတော့အရွေးရွှင်ရွှင်ခုခံပြီးမှဒါရန်သူလက်အောက်ကြာရောက်သွားတာဆိုပြောထား။အဲ့တော့ဒီလိုမျိုး time moon အဆင့်နေတိုင်းမှုဆိုတာဗျာဟိုခစ်ဆက်ဆက်ဗျာအချိန်ဝါကြီးပါတယ်သူကသူအဲကျွန်တော်ပြောမှာတိုင်းထဲမှာဆိုလို့ရှိရင်ရမခဆိုတာဟိုနမဆင်ရဆိုနမ3ကိုကျွန်တော်တို့သိထားတယ်ဟိုတိုင်းအကြီးပေါ့နော်တိုင်းလိုက်ထဲမှာအကြီးဆုံးထဲမှာပါတယ်အဲ့လိုဟာမျိုးတော့မှာဒါတော်လိုင်းအရာတွေလက်ထဲရောက်သွားတယ်ဆိုတော့အခုလက်ရှိတို့ပြောတဲ့ဒါစင်ပြချင်းစစ်စင်ကြီးပေါ့နော်အဲ့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ဒါသိထားတဲ့လောက်ဆိုရင်အဲတို့တကယ်လာထိုးစစ်စင်မယ်ဆိုလို့ရှိရင်ဒါတတသစ်တွေအဓိကပါမှာပဲအဲ့တော့ဒီလိုမျိုးတတသစ်တွေ ਨੇ အရင်တုန်းကဒီလက်ရှိပေါ့နော်လက်နဲ့ချအညံ့ခံတဲ့စစ်သားဟောင်းနေနဲ့ဒီလိုမျိုးရှင်ပိုင်းလိုက်မယ်ဆိုဘလို့မှရှင်လို့ရမှာမဟုတ်ဘူးဟုတ်တယ်အဲ့ဒီပုံမှာဆရာကြီးဘလို့မြင်လဲဘလို့ပဲဖြစ်ဖြစ်ပေါ့နော်ခုနကသူတို့ညီလေးဟိုစစ်ကြောင်းနာမည်တွေဘလို့ပဲပြောင်းပြောင်းတိုက်တိုက်အဓိကအခြေခံစစ်အခြေခံကိုတို့အုတ်ချုပ်တိမ်ဟိုထောက်ပံ့မှုကအဓိကပဲပေါ့နော်အဲ့ဒီအုတ်ချုပ်ထောက်ပံ့မှုကိုပဲကိုတို့ဒီတော်လိုင်းရဲဘော်တွေကကြားဖြတ်တိုက်ခိုက်နိုင်တယ်အခုဘလို့ရှမ်းမြောက်ပဲជីជីညီလေးလေးရင်နဲ့ထောက်ပံ့မလားဒီလာရှုပ်ကွင်းဆင်းလို့မရဘူးဟုတ်တယ်မလားကုန်းလန်းကသွားမလားခိုလန်ဘက်ကတက်မလားနာတိုင်ရန်ဘက်ကတက်မလားကြိုက်တဲ့ဘက်ကတက်ကိုတို့ဟိုတော်လန်ရေးရဲဘော်တွေကမြို့တွေကိုတိမ်ပြီးသားပေါ့နော်အဲ့ဒါကလည်းဒါဟိုပြောချင်တာကြီးလေးကပြည်သူရဲ့အားပေါ့နော်ပြည်သူရဲ့အားအခုလက်ရှိမှာကိုတို့တော်လန်ရေးရဲဘော်တွေကဒါဟိုဘာပေါ့အသာစီးရနေပေါ့အသာစီးရနေတဲ့အချိန်မှာကိုတို့ကဒီဟိုဘာပေါ့တော်လန်ရေးရဲဘော်တွေနဲ့တော်လန်ပြည်သူနဲ့တတားတဲ့ပဲပေါ့နော်စီစီလုံးလုံးရှိဖို့ရဲ့နောက်တစ်ခုကတို့ဒီပြည်သူတွေအနေနဲ့လည်းဟိုခက်ခဲတာပေါ့နော်ခက်ခဲတဲ့အချိန်မှာခုနလိုဘလို့ပဲဖြစ်ဖြစ်ပေါ့နော်အဲခုနငွေကြေးမထောက်ပံ့နိုင်ရင်တော့မှခုနလိုလက်ခုပ်တီးပြီးအားပေးတာမျိုးရှိကျူးစကားပြောပေးတာမျိုးအဲနောက်တစ်ခုကဒီဟိုကိုတို့ဘလို့ပြောမလဲအဲတရင်ပေးတာမျိုးပေါ့နော်အဲအဲ့ဒါမျိုးလေးတွေဒီအချိန်မှာပို့ပြီးတော့ပြည်သူအားပေါ့နော်ဒါပတ်စံကအဓိကပတ်စံမှာမဟုတ်ဘူးပေါ့နော်ပတ်စံအဓိကဆိုပေမဲ့လို့ဒီရဲ့ပြည်သူတွေရဲ့အားကိုလည်းကိုတို့တော်လိုင်းရဲဘော်တွေကဟိုဒါမျောလင့်တာပေါ့အဲ့ဒါမှလည်းဒါကိုတို့တက်ပေးပြီးတော့ရွရွရွှင်တိုက်ခိုက်နေတယ်တော်လိုင်းရဲဘော်တွေကလည်းဒါအားရှိမယ်အားရှိတာကိုတွေ့ရတာပေါ့ဟုတ်ကဲ့ဆရာကြီးဟုတ်အဲ့တော့ကျွန်တော်တို့ဘာသွားတွေ့ရလဲဆိုတော့လက်ရှိဒီဆမ်းမြောက်အပါဝင်လက်ရှိတိုက်ပွဲတွေမှာပေါ့နော်သူကအင်အားကြီးတာဘဝမှာအနိုင်ယူခြင်းပေါ့နော်အင်အားကြီးတာကိုကြောက်စရာမလိုအုံနောက်ရှိဖို့လိုတယ်ဆိုတဲ့အတိုင်းပဲဒါကဘာကိုပြသွားဆိုတော့တော်လိုင်းအင်အားစုတွေနဲ့စကားစားအရှင်တွေကိုပြသွားရပေါ့နော်စကားစားဘလောက်အင်အားကြီးနေပြီစီအုံတော့မရှိရတော့အခုလိုခံရတယ်ပေါ့နော်သူအုံတော့မရှိလို့ပဲအာနာစသိမ့်လိုက်တာဟုတ်အဲ့ဒီမှာတော်လိုင်းတက်ဖွဲ့တွေကအစောပိုင်းကာလမှာဒါလက်ပလာရှင်နေရနေပြီးဒီလိုမျိုးအရှင်နေမျိုးပေါင်း89မျိုးရအောင်ဆိုပြီးတော့အဲဒါထိန်းချုပ်လာနိုင်တယ်အဲ့လိုအရှင်နေမှာစကားစက
ဘလူးစစ်ကြောင်းကြီးဘလူးနာမည်ကြီးပဲလာလာဒါပါရမုစစ်ကြောင်းမဖြစ်မဲ့ဆိုတဲ့အကြောင်းပေါ့နော်အဲနောက်ပြီးတော့ဒီစကားဆအနေနဲ့သူတို့အဓိကအားကိုးနေရတဲ့လေရင်ရဟတ်ရင်လေရင်သုံးဘုံတွေကလုံလောက်မှုမရှိဘူးဆိုတာကိုကျွန်တော်တို့ဒါအတွင်းကရရှိတဲ့သတင်းအနေနဲ့အခြေခံပြီးပြောပြသွားပါတော့ဆရာကြီးဟုတ်ပါတယ်အာဟုတ်ကဲ့ပါအခုပြောပြသွားတော့လက်ရှိပေါ့နော်စကားဆဘက်ကနေဝါရဖြန့်နေတဲ့စင်ပြူချင်းစစ်ကြောင်းပေါ့နော်စင်ပြူချင်းစစ်စင်ကြီးကရှမ်းမြောက်ကိုတက်ပြီးတော့တိုက်မယ်ဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒါကမဖြစ်နိုင်ဘူးဆိုတဲ့အကြောင်းနောက်တစ်ခုကတော်လိုင်းတက်ဖွဲ့နေတဲ့ကိုလုတ်ဆရာရှိတဲ့အလုပ်ကိုလုပ်ဖို့ပဲလိုတယ်ဆိုတဲ့အကြောင်းပေါ့နော်စကားဆဘက်ကတော့ဒီလိုမျိုးသတင်းတူသတင်းရောင်သတင်းမှားတွေကိုတော့ဖြန့်ဝေနေစေဖြစ်တယ်အပြည်သူတွေရဲ့စွမ်းဆောင်မှုတစ်ခုတည်းနဲ့ဒါဒီရှင်နေတိရောက်လာပေါ့နော်အဲဒါကြောင့်မလို့ကျွန်တော်တို့ဒါတော်လိုင်းရေးပေါ်ကိုအခုတက်ပို့ပြီးတော့အားဆိုင်ပြီးတော့သွားကြဖို့ပဲလိုအပ်တယ်ဆိုတဲ့အကြောင်းကိုဆရာနေဝဲအောင်လည်းကျွန်တော်နဲ့သုံးသပ်တင်ပြသွားခြင်းဖြစ်ပါတယ်ကျေးဇူးများကြီးတင်ပါတယ်